မင်္ဂလာပါခင်ဗျာ Automotive online training မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီ video file လေးမှာရှင်းပြပေးချင်တာကတော့ Toyota ကားတွေမှာကတ်ထားတဲ့ချက်ကြီး plate ပြားလို့ခေါ်တဲ့ name plate ပြားမှာပါဝင်တဲ့အသုံးနှုန်းတွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဥဒရာပြည့်မျှဝေပေးချင်တာဖြစ်ပါတယ်ချက်ကြီး plate ပြားမှာဆိုရင်တော့ကားရဲ့ model တွေပါမယ်ပြီးရင်ကားမှာအသုံးပြုထားတဲ့ engine တွေပါမယ်ပြီးရင် frame number တွေလည်းပါဝင်မှာဖြစ်ပါတယ်ဒါအပြင်အဲ့ဒီကားမှာအသုံးပြုထားတဲ့ gear box ရဲ့ number ကိုလည်းချက်ကြီး plate ပြားမှာဖတ်လို့ရမှာဖြစ်ပါတယ်ဒါကတော့သူ့ရဲ့ model ပေါ့နော် model ဆိုရင်တော့ DBA ပေါ့နော် ZRE 144G ပေါ့နော် AWHEK ဆိုပြီးတော့ဒါသူ့ရဲ့ model ဖြစ်ပါတယ် engine ကတော့ 2ZRFE ဆိုတဲ့ engine ဖြစ်ပါတယ် 2ZRFE engine ရဲ့ capacity ပေါ့နော်ဒါကတော့ကျွန်တော်အလွယ်ခေါ်တဲ့ engine power ဘယ်လောက်လဲလို့မေးတယ်ဆိုလို့ရှိရင်ဥပမာ 1.8 လား 2.0 လားပေါ့နော်အဲ့လိုပုံစံမျိုးနဲ့ပြောကြတယ်တကယ်တမ်းကတော့သူက engine power မဟုတ်ပါဘူးသူကကြတော့ cc လို့ခေါ်တဲ့ engine ရဲ့ capacity ဖြစ်ပါတယ် engine ရဲ့ capacity က milliliter နဲ့လည်းဖော်ပြတယ် cc နဲ့လည်းဖော်ပြတယ်liter နဲ့လည်းဖော်ပြတယ်ပေါ့နော် milliliter တွေ cc တွေကတော့တူတူပဲပေါ့နော်သူက liter ကတော့ဒါပြောမယ်ဆိုရင်တော့အစတစ်ထောင်กว่าတယ်ပေါ့နော်ဥပမာ 1.8 တို့ 2.0 တို့ပြောလို့ရှိရင်ဒါက liter နဲ့ဖော်ပြတာဖြစ်ပြီးတော့ milliliter နဲ့ဒါမှမဟုတ်ရင် cc နဲ့ဖော်ပြတယ်ဆိုရင်တော့1800တို့2000တို့အဲ့လိုပုံစံမျိုးနဲ့ဖော်ပြပေးတာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်တော့သူကဒီပေါ့နော်1ခွန်9ခွန်ဆိုတော့ဒါဆိုရင် 1.8 လို့လည်းပြောလို့ရတယ်1800 cc လို့လည်းပြောလို့ရတယ်1800 milliliter လို့လည်းပြောလို့ရတယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ဒါကသူ့ရဲ့ဒီ engine ရဲ့ capacity ကိုဖတ်လို့ရမှာဖြစ်ပါတယ်ဘယ်လောက် cc လဲဆိုရင်ဒါသူ့ရဲ့ချက်ကြီး plate ပြားမှာဖတ်လို့ရတယ်ပေါ့နော်ဒါ 2ZFE engine က1800 cc ပေါ့နော်ပြီးတော့ frame number က ZRE144 ပေါ့နော်ဥမာကျွန်တော်တို့ဒီကားပြင်တဲ့အခါမှာ wiring diagram တွေသူ့ရဲ့ repair manual တွေကို download ဆွဲတာပဲဖြစ်ဖြစ်ရှာဖွေတာပဲဖြစ်ဖြစ်သူ့ရဲ့ဒီ chassis number တွေ frame number ပေါ့နော် frame number တွေဒီ engine number တွေနဲ့ရှာဖွေရမှာဖြစ်ပါတယ်အဲ့တော့ဒါဆိုရင်သူ့ရဲ့ frame number က ZRE144 ပေါ့ဥမာကျွန်တော်တို့ပစ္စည်းတွေဝယ်တဲ့အခါမှာပစ္စည်းတွေမှာတဲ့အခါမှာ engine number တစ်ခုတည်းနဲ့မရဘူးเนาะဒါ frame number ကဘယ်လောက်လဲသူ့ရဲ့ကားရဲ့ model ကရောဘယ်လောက်လဲဒီ engine number ကရောဘယ်လောက်လဲပေါ့เนาะဒါနဲ့အတိအကျမှာရတာဖြစ်ပါတယ်အဲ့လိုမျိုးဆိုရင်ဒီရဲ့ chassis plate ပြားမှာရေးထားတဲ့ model တို့ engine တို့ frame number တို့ကိုဒါဖတ်တတ်ဖို့တော့လိုတယ်ဗောနော်ဒီလိုပုံစံမျိုးဖတ်ပြီးတော့မှပဲဒါကသူ့ရဲ့ဒီကားကဘာ engine ကိုသုံးထားလဲသူ့ရဲ့ဒီ frame number တွေကဘယ်လောက်လဲဆိုတာကိုသိရှိမှာဖြစ်ပါတယ်နောက်ထပ်တစ်ခုကတော့28ပေါ့နော်သူ့ရဲ့ဒီ chassis plate ပြားမှာ gear box ရဲ့ number ကိုလည်းရေးထားပါတယ် K 311F ဆိုပြီးတော့ရေးထားတယ်ဗောနော်ဒါဆိုရင်ဒီကားမှာသုံးထားတဲ့ gear box က auto gear ဖြစ်ပြီးတော့ auto gear မှာမှသူက KCD နဲ့လာတာဖြစ်တယ်ဗောနော် KCD နဲ့ဆိုရင် Toyota တွေမှာက auto Z ကိုဒီပေါ့နော်ဟိုခွဲခြမ်းစိတ်ဖြာတဲ့အခါမှာ auto Z မှာဒါကျွန်တော်တို့ CVT ကိုလည်းအလွယ်ပေါ့နော် auto gear လို့ပဲခေါ်လိုက်တယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ကျွန်တော်ဒီ auto gear မှာဆိုရင်ဒီ CVT တွေ ADF တွေကိုရွေးချယ်တဲ့အခါမှာဒီ gear box ကဘာစီမျိုးစားကိုထည့်ရမှာလဲဆိုတာရွေးချယ်ဖို့လိုအပ်ပါတယ်ဘာကြောင့်လဲဆိုတော့ auto gear မှာဆိုလို့ရှိရင် CVT နဲ့ ADF ကလုံးဝမှားလို့မရဘူးပေါ့နော်ဘာကြောင့်လဲဆိုတော့ဒီ CVT နဲ့ ADF ကမှားတာနဲ့ပြဿနာတော်တော်လေးကြီးပါတယ်မှားတယ်ဆိုရင်ဥမာ CVT gear box ထဲကိုရိုးရိုးဒီ ADF ပေါ့နော်ထည့်လိုက်တယ်ဆိုရင် gear box ပြတ်ပါတယ်အဲ့ဒီလိုပဲ ADF သုံးရမယ့်ကားကို CVT ထည့်တယ်ဆိုလို့ရှိရင်လည်း gear box ပြတ်စီးနိုင်ပါတယ်ဒါကြောင့်မို့ဒီ transmission လို့ခေါ်တဲ့28ပေါ့နော် gear box ရဲ့ number ကိုသိရှိဖို့လိုအပ်တာဖြစ်ပါတယ်အဲ့တော့ gear box ရဲ့ number က KCD နဲ့လာတာဖြစ်တဲ့အတွက်ဒီကားမှာကတော့ CVT gear box ကိုအသုံးပြုထားတာဖြစ်ပါတယ်ဒါဆိုရင်ဒီသူ့ရဲ့ auto Z အနေနဲ့ထည့်ရမှာက CVT အမျိုးအစားကိုထည့်ပေးရမှာဖြစ်ပါတယ်အဲ့တော့ဒီနေရာမှာ K နဲ့လာတယ်သို့မဟုတ် P နဲ့လာတယ်ပေါ့နော်အဲ့လိုမျိုးလာတယ်ဆိုရင်တော့ CVT C အမျိုးအစားကိုထည့်ပေးရမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်နောက်ထပ် chassis plate ပြားလေးတစ်ခုကိုလေ့လာကြည့်ကြရအောင်ဒါကကြတော့သူ့ရဲ့ဒီ model က TA DAT ပေါ့နော် ACA 21W DAT AWPG8DAT-G ဆိုတဲ့ model ဖြစ်ပါတယ်အဲ့တော့ engine အနေနဲ့ကတော့ 1AZ-FFE engine ကိုသုံးထားပြီးတော့သူ့ရဲ့ capacity ပေါ့နော်ဒါ cc အနေနဲ့ဆိုရင်1998 cc ဖြစ်တဲ့အတွက်ဒါ2000 cc ပေါ့နော်2000 cc လို့ပြောလို့ရတယ် 2.0 လို့လည်းပြောလို့ရတယ်ပေါ့နော် 2.0 ဆိုရင်တော့သူက liter နဲ့ပြောတာဖြစ်ပါတယ်အဲ့တော့ဒီကားရဲ့ engine ကသူ့ရဲ့ဒီမီးလောင်ကန်တွေကိုလေနဲ့ဒီပေါ့နော်လောင်စာအယောနှောပေါ့နော်လေနဲ့စီနဲ့အယောနှောက2လီတာဆိုတော့1လီတာရေတံဘူး2ဘူးဝင်နေဆိုတဲ့သဘောမျိုးပေါ့နော်အဲ့တော့ဒီမှာဒါ 1AZ-FFE ဆိုတဲ့ engine လို့ဖော်ပြပေးထားတဲ့ frame number က ACA 21ပေါ့နော် -000
1521ဆိုတဲ့ frame number ဖြစ်ပါတယ်နောက်20အမျိုးအစားကတော့ U 140F ဆိုတဲ့ gear box အမျိုးအစားကိုသုံးထားတာဖြစ်ပါတယ် U ဖြစ်တဲ့အတွက်ဒီ gear box ကဒီကားကပေါ့နော်ရှေ့ရက်ကားဖြစ်ပါတယ်ကျွန်တော်ဒီပေါ့နော်ကားမှာဆိုလို့ရှိရင်ရှေ့ဘင်းကရက်ပြီးတာလားရှေ့ဘင်းကဆွဲသွားတာလားပေါ့နော်ဒါမှမဟုတ်နောက်ဘင်းကတွန်းပြီးတာလားဆိုပြီးတော့ရှေ့ဆွဲနောက်ဆွဲသို့မဟုတ်ရှေ့ရက်နောက်ရက်ဆိုပြီးတော့ရှိတယ်ပေါ့နော်အဲ့မှာ U နဲ့လာတယ်ဆိုရင်တော့ဒါရှေ့ရက်ကားဖြစ်ပါတယ် U နဲ့ဆိုရင်သူက ADF ကိုသုံးတာဖြစ်ပါတယ် Auto Z မှာ ADF အမျိုးအစားကိုသုံးတယ်ပေါ့နော် ADF မှာတော့အမျိုးအစားတွေအများကြီးပဲရှိတယ်အဲ့တော့ဒါကတော့ပြောမယ်ဆိုရင်ဒါ ADF မျိုးအစားကိုသုံးတဲ့ gear box ဖြစ်ပါတယ်ဒါဆိုရင်နောက်ထပ် name plate ပြတစ်ခုကိုလေ့လာကြည့်ကြရအောင်ဒီကားဆိုရင်တော့ဒါ DBA ပေါ့နော် DBA တဲ့ SCB 90 AH ပေါ့နော် NK ဆိုပြီးတော့ဒါသူ့ရဲ့ model ဖြစ်ပါတယ်အဲ့တော့ engine က 2SFE ပေါ့နော်ဒါကကြတော့ 1.3 လို့ပြောလို့ရတယ်1296 ml ပေါ့နော်အဲ့တော့ SCB 90 51253953ဆိုတာသူရဲ့ frame number ဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင် gear box ကိုဘာသုံးတာလဲဆိုတော့ K 410သုံးထားပါတယ် KCD ဖြစ်တဲ့အတွက်ဒါက CVD အမျိုးအစားကိုသုံးထားတာဖြစ်ပါတယ်เนาะအဲ့တော့ဒီနေရာမှာcolor code တွေပါတယ်မနော်ဒီနေရာမှာဆိုရင်သူ့ရဲ့ဒီနေရာလေးကဒါ color code တွေပါတာဖြစ်တဲ့အတွက် color code တွေကိုကြည့်ပြီးတော့အဲ့ဒီကားကဘာအယောင်လဲဆိုတာလဲခွဲခြမ်းစိတ်ဖြာလို့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော်ဒီ workshop အတွက်ကိုပဲကျွန်တော်ဒါရည်ရွယ်ပြီးတော့အဓိကပြောတာဖြစ်တဲ့အတွက်engine number တွေ frame number တွေ capacity ကဘယ်လောက်ရှိတယ်ပြီးလို့ရှိရင်gear box ကဘယ် gear box ကိုသုံးထားလဲပေါ့နော်ဒါလေးတွေကိုဒါရှင်းပြပေးတာဖြစ်ပါတယ်ဒါဆိုရင်နောက်ထပ်တစ်ခုကိုကြည့်ရအောင်နောက်ထပ်တစ်ခုမှာဆိုရင်ဒါက model က UA ပေါ့နော် .ACU 20W သုံးထားတယ်နောက် BRPGK.M ပေါ့နော်အဲ့ဒီမှာ engine number က 2AZFE ပေါ့နော် 2AZFE ကိုသုံးထားပြီးတော့သူ့ရဲ့ capacity က2362 ml ပေါ့နော်ဒါကျမ်းမြင့်ဆိုရင် 2.4 ပေါ့နော်2.4 engine ဖြစ်ပါတယ်အဲ့တော့ဒီ frame number ဆိုလို့ရှိရင်တော့ ECU 20ပေါ့နော်ဒါသူ့ရဲ့ frame number ဖြစ်ပါတယ်နောက်ကတော့ depth 33999ပေါ့နော်ပြီးရင်20ပေါ့နော်20က U241E ကိုသုံးထားတာဖြစ်ပါတယ် U ဖြစ်တဲ့အတွက်ဒါရှေ့ရက်ကဖြစ်ပါတယ်เนาะအဲဒီလိုပုံစံမျိုးဒါ U လဲဖြစ်တဲ့အတွက်ဒါက ADF ကိုသုံးရမှာဖြစ်ပါတယ်အဲ့တော့ Auto Z မှာCVD လား ADF လားဆိုပြီးတော့ခွဲခြမ်းစိတ်ဖြာဖို့အတွက်တိုတာတွေမှာဆိုလို့ရှိရင်တော့ U နဲ့ A နဲ့ပေါ့နော်ဒါဒီနေရာမှာ A နဲ့လဲလာတယ် U နဲ့လဲလာတယ် U နဲ့ A နဲ့ဆိုရင်တော့ ADF ဖြစ်ပါတယ် K နဲ့ P နဲ့ဆိုလို့ရှိရင်တော့ဒါက CVD တွေဖြစ်တယ်ပေါ့နော်အဲဒီမှာဆိုရင် A နဲ့လာတယ်ပေါ့နော်ဒီမှာ20မှာဆိုရင် A 960E နဲ့လာတယ်ဒါဆိုလို့ရှိရင်ဒီ Auto Z ကိုထည့်ရမှာဖြစ်ပါတယ် gear box မှာ Auto Z ကိုထည့်ရမယ် Auto Z ကိုထည့်မယ်သူကကြတော့gear box ကကြတော့သူကနောက်ရက်ကားဖြစ်ပါတယ်ဒီရှေ့ရက်ကားတော့မဟုတ်ဘူးသူကနောက်ဘိန်းတစ်ဘိန်းကနေတွန်းပြီးတဲ့ကားမျိုးစားဆိုရင် A နဲ့လာတယ်ပေါ့နော် U နဲ့ဆိုလို့ရှိရင်တော့ဒါရှေ့ရက်ကားဖြစ်မယ် A နဲ့ဆိုရင်တော့နောက်ရက်ကားဖြစ်မှာဖြစ်ပါတယ်ဒါပေမဲ့ A ပဲလာလား U ပဲလာလား Auto Z ဒီ ADF ကိုပဲထည့်ပေးရမှာဖြစ်ပါတယ်သူကတော့ model ကတော့ DBA ပေါ့နော် GR8 120ပေါ့နော်AETZ8 ဆိုပြီးတော့လာတယ် engine ကတော့ 4GR FFE နဲ့ပေါ့နော်ဒါ GDI စနစ်မှာအသုံးပြုတဲ့ဒီ DEC ပေါ့နော် gasoline direct injection စနစ်မှာအသုံးပြုတဲ့ engine ဖြစ်ပါတယ် frame number ကတော့ GR8 120ပေါ့နော်ဒါများသောအားဖြင့်ဒါ Mac 8ဒီမှာလာတဲ့ချက်စီမျိုးစားဖြစ်တယ်ပေါ့နော်ပြီးရင်သူ့ရဲ့ capacity ပေါ့နော် milliliter အနေနဲ့ဆိုရင်ဒီ2499ဆိုပြီးတော့ milliliter ဒါ 2.5 လို့အကြမ်းမြင်သုံးသပ်လို့ပြောလို့ရတယ်ပေါ့နော်ဒါဒီမှာဆိုရင်သူ့ရဲ့ချက်စီဒီချက်စီရဲ့ plate ပြားပေါ်ကြည့်ပြီးတော့ engine ရဲ့ capacity ကဒီလောက်ရှိတယ်ပေါ့နော်ဒီ cc နဲ့ပြောမယ်ဆိုတော့2499 milliliter နဲ့ပြောမယ်ဆိုရင်2499ဒီ liter နဲ့ပြောမယ်ဆိုရင်တော့ 2.5 ပေါ့နော်အကြမ်းမြင် 2.5 လောက်လို့ပြောလို့ရတဲ့ engine မျိုးစားဖြစ်ပါတယ်ဒါဆိုရင်နောက်တစ်ခုလေးလာကြည့်ကြရအောင်ဒါကတော့သူ့ရဲ့ model က UA.UCF31.AETQK ပေါ့နော်ပြီးရင် engine က 3UZFE ပေါ့နော်သူ့ရဲ့ capacity ကတော့ဒါ 4.3 ပေါ့နော်4292 ml ဆိုတော့ cc အနေနဲ့ဆိုလို့ရှိရင်4292 cc 4292 mm ပေါ့နော်သို့မဟုတ် liter နဲ့ဆိုရင်တော့ 4.3 ပေါ့နော်4.3 ဖြစ်ပါတယ် frame number ကတော့ UCF31 နဲ့လာတယ်ပေါ့နော်ပြီးရင်20က A961E နဲ့လာတယ်အဲ့တော့ဒီကောင်ကကြတော့နောက်ရက်ကားပေါ့နော်နောက်ရက်ကားဖြစ်ပါတယ်ဒါပေမဲ့သုံးရမယ့် Auto Z အမျိုးအစားကတော့ ADF အမျိုးအစားဖြစ်ပါတယ်ဒါဆိုရင်ဒါလေးလေးလာကြည့်ကြရအောင်ပေါ့နော်ဒါကတော့နောက်ဆုံးစာမျက်နှာလေးဖြစ်ပါတယ်ဒီမှာဆိုရင်သူ့ရဲ့ model က CBA ပေါ့နော် UZJ 200W.GNAAK
that G ဆိုပြီးတော့လာတယ် engine number ကတော့ 2UZFE နဲ့လာတယ်ဗောနော်သူရဲ့ capacity က 4.7 ဗောနော်4663 milliliter ဗောနော်4663 milliliter ဆိုတော့ဒီမှာ 4.6 ပေါ့နော် 4.7 ပေါ့ 4.6663 ဆိုတော့ 4.7 liter cc နဲ့ဆိုရင်လည်း4663 cc ပေါ့နော်သူရဲ့ frame number ကကြတော့ UZG 200ပေါ့နော် that 40835ခွန်ပေါ့နော်သူရဲ့ train က A နဲ့လာတယ် A950F နဲ့လာတယ်ဗောနော် A950F ဖြစ်တဲ့အတွက်ကိုဒါကဒီနောက်ရက်ကဖြစ်တယ်ပြီးတော့ C အနေနဲ့ဆိုလို့ရှိရင်လည်း ADF ကိုထည့်ပေးရမှာဖြစ်ပါတယ်အဲ့ဒီကားကို CVT သွားထည့်လို့မရဘူးเนาะဒီနေရာမှာဒီ chassis number တွေကိုကြည့်ပြီးတော့ chassis plate ပြားက number တွေကိုကြည့်ပြီးတော့ဒီ Automotive မှာဘာအမျိုးအစားကိုသုံးလို့ရလဲ engine ကရောဘာ engine အမျိုးအစားလဲသူရဲ့ဒီ frame number ကရောဘယ် frame number ကိုသုံးထားလဲပေါ့နော်အဲ့လိုမျိုးသိချင်းအပြင်scan tool တွေကိုသုံးတဲ့အခါမှာ QS scan tool တွေက engine number တွေထည့်ရတယ်ဒီ frame number တွေပေါ့နော်ထည့်ရတယ်ပေါ့နော်အဲ့လိုမျိုးရွေးချယ်ရတဲ့အခါမှာဆိုရင်ဒီ chassis plate ပြားကိုကြည့်ပြီးတော့ရွေးချယ်လို့ရမှာဖြစ်ပါတယ်ဒီ plate ပြားကဘယ်နေရာမှာထားလဲဆိုတော့ဒါအများဆုံးထားတဲ့နေရာကတော့ဒီ driver နဲ့ passenger မှာဥမာညာမောင်းဆိုလို့ရှိရင်ဘယ်ဘက်တကားပေါင်မှာထားတယ်ပေါ့နော်passenger side ဘက်မှာထားပြီးတယ်ပေါ့နော်ဒါတော့ဒီကားရဲ့တကားပေါင်မှာထားတဲ့ပုံစံလေးရှိသလိုတချို့ကားကြတော့ engine gun ပေါ့နော်ဘောနက်ဖုံးဖွင့်လိုက်တယ်ဆိုရင်များသောအားဖြင့်ပါချမ်းဘက်မှာပေါ့နော် engine gun ထဲမှာပဲဘယ်ပါချမ်းသို့မဟုတ်ညာပါချမ်းမှာထားတယ်ဒါမှမဟုတ်ရင်တော့ဒီကားရဲ့တချို့ကားတွေမှာဆိုရင်တော့ဘောနက်ဖုံးမှာလည်းပါတဲ့ပုံစံလေးတွေလည်းရှိတယ်ပေါ့နော်များသောအားဖြင့်ပါချမ်းတွေမှာထားတာများပါတယ်အဲ့တော့3နေရာလောက်ဟိုပေါ့နော်ထားတယ်ဒါပေမဲ့တချို့ကားမှာဆိုရင်တော့ဖေတိုင်ကောင်းမှာထားတဲ့ဟာတွေလည်းရှိတယ်အများဆုံးလာတာကတော့ engine gun ရဲ့ဘယ်ပါချမ်းညာပါချမ်းရဲ့ပြီးလို့ရှိရင်ဒီကားရဲ့တကားပေါင်ရဲ့နောက်တစ်ခုကကြတော့ engine gun နဲ့ကျွန်တော် dashboard နဲ့ဆက်တဲ့နေရာ engine gun ကနေကြည့်လို့ရှိရင်မြင်ရတဲ့နေရာပေါ့နော်အဲ့ဒီနေရာမှာလည်းဒီလိုပုံစံမျိုးကတ်ထားတာဖြစ်ပါတယ်เนาะဒါကကြတော့သူ့ရဲ့ဒီ chassis plate ပြားကိုကြည့်ပြီးတော့မှကားပြင်တဲ့အခါမှာ scan tool တွေသုံးတာပဲဖြစ်ဖြစ်ဒါမှမဟုတ်ရင်ဘူးတူတာအနေနဲ့ပေါ့နော်ဒီကားကဘယ်လောက် cc လဲကြည့်ကျင်တာပဲဖြစ်ဖြစ်ဒီ chassis plate ပြားကိုကြည့်ပြီးတော့ခွဲချမ်းစိတ်ဖြာလို့ရသလို Automotive တွေကိုခွဲချမ်းစိတ်ဖြာတဲ့အခါမှာလည်း CVT ထည့်ရမှာလား ADF ထည့်ရမှာလားဆိုတာကိုသိကျင်တယ်ဆိုလို့ရှိရင်ဒီ chassis plate ပြားကနေပြီးတော့ကြည့်လို့ရပါတယ် A နဲ့ U နဲ့လာတယ်ဆိုလို့ရှိရင်တော့ ADF ကိုသုံးပြီးတော့K နဲ့ P နဲ့လာတယ်ဆိုလို့ရှိရင်တော့ CVT အမျိုးအစား Automotive ကိုအသုံးပြုပေးရမှာဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးတူတာဖြစ်ရှင်းပြပေးခဲ့တာကတော့Toyota ကားတွေမှာအသုံးပြုထားတဲ့ chassis plate ပြားပေါ်မှာရေးထားတဲ့ engine number တွေ frame number တွေ train number တွေနဲ့ engine ရဲ့ဒီ capacity လို့ခေါ်တဲ့ cc ကဘယ်လိုပုံစံမျိုးဖတ်ရလဲဒါနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးတူတာဖြစ်မျှဝေပေးခဲ့တာဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ